ဓမ္မနောဝတ္ထုအခိုင်၁အငယ်၆ကနေ၈ဖြစ်ပါတယ်တွင်တူကဖယောင်းတနည်းသုံးထိုဓမ္မနောရုသည်လည်းစုဝေး၍သခင်ဖျားယခုအခါကိုတော်သည်ဣတရီလအမျိုးသားတို့အားနိုင်ငံကိုပြန်ပေးတော်မူမည်လောဟုမေးလျှောက်ကြလင်သခင်ဖျားကခမည်းတော်ဤတကောအားဖြင့်စီရင်တော်မူသောအချိန်ကာလကိုသိရသောအခွင့်သည်သင်တို့၌မရှိထိုတို့မရှိတော်လဲသင်တို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဆင်းသက်သောအခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစသောယူရပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏ဖတ်တော်နှုတ်ကပတ်တော်ဖြင့်ရောက်တိုင်းဖြာရှင်ကောင်းချီးပေးပါစေအဲ့ဒီမှာဒီနိုင်ငံကိုဘယ်တော့သူတို့ကိုပြန်ပေးမလဲဣသရီလလိုမျိုးတွေကိုပြန်ပေးမလဲဆိုတော့မှတပည့်တော်တွေကမေးတာဖြစ်တယ်မေးတဲ့အခါကျတော့သခင်ဖျားဘယ်လိုဖြေတယ်လဲဆိုတော့ခမဲတော်ရဲ့တကူအားဖြင့်စီရင်ရသောအချိန်ကာလကိုသိရသောအခွင့်သင်တို့၌မရှိအဲ့တော့ဘာသိအခွင့်မရှိတာလဲအချိန်ကာလကိုသိအခွင့်မရှိဘူးဘယ်ခုနှစ်ဒီကလည်းနှစ်ပေါင်းဘလောက်ကြာရင်တက်ကရက်ဘလောက်ကြာရင်အဲ့ဒီခမဲတော်ကနော်အဲ့ဒီမင်းတို့ကိုဒီနိုင်ငံပြန်ပေးမယ်ဆိုတော့အချိန်ကာလခုနှစ်တက်ကရက်အချိန်နာရီအဲ့ဓာတွေကိုသိရတော့အခွင့်မရှိဘူးဒါပေမဲ့ကျွန်တော်ကဘာသိခွင့်ရှိတယ်လဲဆိုတော့အချိန်နေနဲ့အဖြစ်ပြက်နဲ့ဘာပြင်ဘာဖြစ်မယ်ဆိုတာတွေအားလုံးကကျွန်တော်သိခွင့်ရှိလားဒီခွင့်ရှိတယ်အနှစ်တော်မတိုင်ခင်လေးမှာဘာဖြစ်မှာလဲဆိုတော့တမန်ကျမ်းစာကနေပြမှာရှင်းရှင်းလင်းလင်းတိတိကျကျဖော်ပြထားတဲ့เนาะစကလုံးကိင်္ဂနာနဲ့အတိကျဖော်ပြထားတဲ့အရာပါလဲဆိုတော့အဲ့ဒီအနှစ်တော်မတိုင်ခင်မှာခုနှစ်နှစ်ကာလတစ်ခုရှိမယ်ပြီးတော့မှခုနှစ်နှစ်နဲ့အဲ့ဒီအနှစ်တော်ကြားမှာ95ရက်နဲ့ဆိုင်တဲ့ prophet ဖော်ပြချက်တစ်ခုရှိမယ်။အဲ့ဒါပြီးမှသာလင်အနှစ်တစ်ထောင်အစပြုမှဖြစ်တယ်။နော်အဲ့ဒီအနှစ်တစ်ထောင်မှဆိုရင်စာလံကိုအနှစ်ဆုံးသောတွင်ထဲမှာလောင်ထားမယ်။အခုလောကီနိုင်ငံတနိုင်ငံလုံးကိုလှည့်ပတ်နေတဲ့စာလံကအနှစ်တစ်ထောင်ကာလကြာရင်အနှစ်ဆုံးသောတွင်ထဲမှာလောင်ထားခြင်းခံရပြမအနှစ်တစ်ထောင်လုံးလို့သူဘာမှလုခွင့်ရှိမှာမဟုတ်ဘူးအနှစ်တောင်ပြီးတာနဲ့ခဏအစာလံကိုပြန်လွှတ်တဲ့အခါမှာအနှစ်တောင်ထဲမှာပွားများတဲ့လူသားမျိုးနွယ်တွေကိုပြန်ပြီးလှည့်ဖျားမယ်ပြန်လှည့်ဖျားတဲ့အခါလူသားမျိုးနွယ်တွေကဖောက်ပြန်ပြီးတော့မှခရစ်တော်ကိုပြန်ပြီးပုံကမယ်အဲ့ဒီအခါမှာကောင်းငင်နဲ့မိကြပြီးတော့မှလူတွေအားလုံးကိုစီရင်မယ်အဲ့ဒီအနှစ်တောင်ပြီးတဲ့အခါလူတိုင်းလူသားကပါဦးဝင်ပြီးတော့မှအနှစ်တောင်အဆုံးအထိတည်တဲ့သူတွေအားလုံးဟာဝိညာဏခန္ဓာအဖြစ်ထားမြောက်ပြမပလင်ဖြူတရားစင်ခြင်းဆိုတာရှိမယ်ပြီးမှထာဝရကာလเนาะထာဝရကာလသွားမှာဖြစ်တယ်အဲ့တော့အခုကျွန်တော်တို့ကဒါဘုရားသခင်အနာဂတ်မှာလုပ်မယ့်အရာကျွန်တော်အနာဂတ်မှာမရှိသေးတဲ့ဖြစ်ကိုဖြစ်ပြတ်အောင်မဲ့အကြောင်းအရာကဒီရုပ်ပုံတဲကအတိုင်းဘုရားကအနာဂတ်မှာအလုပ်လုပ်အောင်မှာဖြစ်တယ်ကျွန်တော်ကဒီလိုဆွဲထားလို့ဘုရားကဒီလိုလုပ်မှာမဟုတ်ဘူးဖယားကဒီလိုလုံမဲ့အရာကိုနှုတ်ကပတ်တော်မှာပေါ်ပြတဲ့အတိုင်းမြင်သာအောင်ကျွန်တော်ဆွဲပေးထားတာဖြစ်တယ်နော်အဲ့တော့အဲ့ဒီအနှစ်တထောင်ဆိုတဲ့တန်ရှင်းသူတွေနဲ့ဒုခရစ်တော်ကြွလာပြီးအနှစ်တထောင်နိုင်ငံမတီထောင်ခင်လေးမှာခုနှစ်နှစ်နဲ့ဆိုင်တဲ့အဖြစ်ပြက်တစ်ခုရှိအောင်မယ်85ရက်နဲ့ဆိုင်တဲ့ prophet ပြုချက်နဲ့ဆိုင်တဲ့အဖြစ်ပြက်တွေဖြစ်ပြအောင်မယ်ပြီးမှအနှစ်တထောင်ကာလသွားမှာဖြစ်တယ်အဲ့တော့ကျွန်တော်ကျမတို့အတီးတဲ့အသက်တာမှာအဲ့ဒီမတိုင်ခင်မှာကျွန်တော်တွေတည်တင်တည်ထိုက်တဲ့အကြောင်းအရာတွေရှိတယ်။ဘာတွေလဲဆိုတော့နံပါတ်1ကသရတော်ကလို့ခေါ်ရဲဖျားသခင်အမျက်တော်ဆိုတာဘာလဲ။ကျွန်တော်ယုံကြည်သူတွေတည်တင်တယ်။ကျွန်တော်ပထမတုန်းကကျွန်တော်ပြောပြီးပြီဖျားသခင်အမျက်တော်ဟာယုံကြည်သူတွေကြုံရမှာမဟုတ်ဘူးဆိုတာကိုနှုတ်ကပတ်တော်အဖြစ်ကျွန်တော်ပြောပြီးပြီ။ဘာဖြစ်လို့မကြုံရတာလဲဆိုတော့အမျက်တော်ကိုခံစေဖို့ရန်အတွက်ဖျားကကျွန်တော်ကိုရွေးကောက်တာမဟုတ်ဘူးတဲ့။ရောက်လက်တန်းသောဘေးဒဏ်လို့ခေါ်တဲ့အမျက်တော်ကနေကျွန်တော်ကိုကယ်နှုတ်ဖို့ဖခင်ကကယ်တင်ထားတာဖြစ်တယ်ဆိုတော့မှပေါ်ပြထားတယ်အဲ့တော့ဖခင်ရဲ့အမျက်တော်လို့ပြောရင်ဖခင်ကိုတိုင်ကသူ့ရဲ့အမျက်တော်ကိုတွန်းလောင်းပြီးသူ့ရဲ့အမျက်တော်နဲ့ဒဏ်ပေးတဲ့
아야고 보야드게 아미엣도로 코레. 에로 아레 아미엣도 바레 소로 카나니 제 저노 레이라 도아메. 비로 the day of the lord. 타우라피아이 니에 수라가 담하옹 잔사예 아미엣도 네 사인네 아똥 아농 아유사 피데. 넘버 3가 the day of the beast. 타예예 니에 칼라. 노? 타예예 니에 칼라. 소로 아쿠가 송자야 칼라로 레 뵤로 야레. 노? 저로 따로의 나이가 노래마 저로 신의 독하 미아비아도 신의 독하 가라를 내비올로야래 다음에 띠딴 따예의 니의 가라스라 라오마피래 남말리가 the rod of satan 사라이 아미엣 도다 너 사라이 아미엣 도다 바래 비두리의 뽀마 떼야오다래 에라리 저로 리라볼로아데 what is great tribulation 지수와도 독하스라 바래 마데나 세령의 나세띠마 지수와도 독하로 지래 마구 아칸 23 아게 19 마로 도카 로베 예레 넘버 6 is the great tribulation god's wrath no 신의 도카 하 아멧 돌라 no 다리 리 저노 리라 보 로 아데 no okay 디쿠 비 디쿠 저노 리라 도아 마 피 바레 로 브라마 송 은에 네 저노 리라 보 얀 아트웨 크리스토 이 니예 no the day of christ အဲ့ဒါလေးကျွန်တော်လေ့လာမယ်ထာဝရဘုရားနေ့ရက်လေ့လာမယ်ဖျားသခင်အမျက်တော်လေ့လာမယ်စာလိုင်းအမျက်တော်သားလေ့လာမယ်တာရဲ့ရဲ့နေ့ရက်ကာလဒီ၅ခုကိုလေ့လာမယ်တစ်ခုကိုခုနှစ်ခုချင်းစီခုနှစ်ခုချင်းစီနဲ့ကျွန်တော်လေ့လာသွားမှာဖြစ်တယ်ခရစ်တော်နေ့ရက်ဆိုတာဘာလဲတခင်ယေရှုပြန်ကြွလာမယ်နေ့ရက်ကိုပြောတာဖြစ်ပါတယ်เนาะဒီကျမ်းပိုက်ကိုကျွန်တော်ဒီကွာဖတ်ရအောင်ယောဟန် 14:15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 :
ခရစ်တော်ရဲ့ကယ်တင်ခြင်းကိုရတဲ့ယုံကြည်သူတွေဘယ်သွားကြလဲပရတိတုဘုံဟာမိုက်လေကောနော်ဆရာဟုတ်ပြီကျွန်တော်ဒါဘာလို့အဲ့လိုပြောနိုင်လဲဆိုပရတိတုဘုံအကြောင်းကိုကျွန်တော်ဟောဘူးလားဟုတ်နော်ပရတိတုဘုံဒီတေပြီးသားဓမ္မဟောင်းတေပြီးသားယုံကြည်သူတွေ ਨੇ အဲ့ဒီသူတို့တွေရှိတဲ့နေရာကကောင်းဝင်တရားကောင်းဝင်ပုံမှာပရတိတုဘုံရှိတယ်အဲ့ဒီနေရာမှာဘုရားကယုံကြည်သူတွေနဲ့ဓမ္မဟောင်းတန်ရှင်သူတွေထားတာဖြစ်တယ်ပြီးတော့ထာဝရကာလမှာလည်းရှိအောင်မှာဖြစ်တယ်အဲ့ဒီပရတိတုဘုံကပရဒိုင်းဆိုတဲ့အဓိပ္ပာယ်ကတော့တကယ်ထူးခြားတဲ့အရန်ကောင်းတဲ့ဥယျာဉ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့ ဒီအိမ်တော်ကဘယ်သူမှမဝင်ရသေးဘူးအဲ့ဒီအကြောင်းအရင်ဘက်ကကျွန်တော်ပြောပြီးပြီဘယ်သူမှမဝင်ရသေးဘူးအနှစ်တစ်ထောင်ပြီးမှကောင်းကင်ကနေစင်းလာပြီးတော့မှသိုးတငယ်နဲ့သိုးတငယ်နဲ့သက်ဆိုင်တဲ့လူတွေအားလုံးကအဲ့ဒီမှာမင်္ဂလာဆောင်ပွဲတစ်ခုကဲ့သို့ပွဲကြီးလုပ်ပြီးတော့မှဒီအိမ်ထဲကိုဝင်ရမှာဖြစ်တယ်အားလုံးအတူတူကဝင်ရမှာဖြစ်တယ်အားလုံးပွဲလုပ်ပြီးတော့မှ ဖွင့်ပွဲလို့ဘုရားမှာဝင်ရမှာဖြစ်တယ်နော်โอเคဒီကျမ်းပိုက်ကိုထပ်ပေးဖတ်ရအောင်တင်းတို့နေခွာ၍ကောင်းဝင်တို့ဆောင်ယူခြင်းကိုခံတော်မူသောထိုယေရှုသည်တင်းတို့မျက်မှောင်၌ကောင်းဝင်တို့ကြွသွားတော်မူသည်နေတူတပန်းကြွလာတော်မူလက်တံအဲ့တော့ခရစ်တော်ရဲ့နေရက်လို့ပြောရင်ခရစ်တော်တယေရှုတပန်းပြန်ကြွလာမယ်နေရက်ကိုဆိုလိုတာဖြစ်တယ်ပြီးတော့မှယုံကြည်သူတွေ စုလိုက်ရဘုရားမှာဝါကြွားမယ်နေရဖြစ်ပါတယ်ဒုက္ခဖတ်ရအောင်ဗျာဒီကျမ်းခန်း17အငယ်17လူမျိုးတို့သည်အမျက်ထွက်ကြသည်ဖြစ်၍အမျက်တော်သည်လည်းရောက်ပါပြီသေလွန်သောသူတို့ကိုတရားစင်ဆုံးဖြတ်တော်မူ၍ကိုရောဤကျွန်တီးဟူသောပရောဖက်တို့အားလကောင်းတန်ရှင်သူတို့အားလကောင်းကိုရောကိုကြောက်ရွံ့ယူသည်သောသူအကြီးအငယ်တို့အားလကောင်းစုကျေးစုကိုပေးသနာတော်မူ၍ မိကြီးကိုဖြည့်ဆည်းသောသူတို့ကိုဖြည့်ဆည်းတော်မူသောအချိန်ရောက်ပါပြီဟုဆောက်ရှုကြ။အဲ့တော့ခရစ်တော်ရဲ့နေ့ရက်မှာယုံကြည်သူတွေဆုကျေးဇူးခံရမယ်။မိကြီးကိုဖြည့်ဆည်းတဲ့အတ္တမလူတွေကအဲ့ဒီအချိန်မှာစပြီးဖြည့်ဆည်းခံရမယ်။
비로 남아동아 크리스도 앞에 대야심에 네에 피래. 드루가 봐야 요마로 사카이니 앙에 시가니 뜻세리. 인산도 더보시 유타마리아고 남아타오메 마리아더핀 찐도 드루고가 빈스와도 도다 아미에 트웨더무라다 시유스와나 유라루 나우나 히라다루 순이토 아무고 뾰도두 시드미아루디 찌스와도 신예도카 웨르나고 카야 아자라다 시우사나 유라루 나우나 히레타루 가오노 아쩨고 쩨도두 시드미아루디 봉 아테이 찬다고 칸자야 자라다 바이게 16마 나 호벼도 이웅길리 떼야 아타이 비야드킨디 예수 크리스 아핀 루루이 마텐샤도 아무 아야루고 시쪼 신노 무도 네나이 토토 시인노 무라다 소 아로 ညင်းစာနဲ့သူတွေတမန်တော်များနားမထောင်တဲ့သူတွေကိုတော့ဖျားကတနေ့ကြရင်ဒေါသအမျက်ထွက်လိမ့်မယ်အမျက်တော်ခံစေမယ်နော်ပရမတော့ယူရာလူနောက်မှာဟီလတလူဟီလတလူဆိုတော့တကယ်တော့ဂရိတ်တွေဖြစ်တယ်ဒါပေမဲ့တပါးမျိုးသားအားလုံးကိုယဉ်ညွှန်းနေဆိုတော့ဒါပေမဲ့ကောင်းသောအကျင့်ကိုကျင့်တဲ့သူလို့ပြောတဲ့အခါမှာနော်ကျွန်တော်ဒါဒီအသင်းတော်တော့နားလည်ပါဘောနော်ဖျားသခင်နှစ်သက်တဲ့ကောင်းသောအကျင့်ကပါလဲဆီလ
chim pia the net the day chim today. No, I don't crypto option. Nin sane do the good any chai, sit jobby, see my pide. Now the kuga, gong and a mammyan at two, cholado, nip today, to look up higher. The king issued the degoshi door, gong and a man, noon at two, gong and bong up, or tuna mu yui. พระยาทะคิงองค์ไม่ตีดอตูงารู้ทะคิงเยชูคริสต์อีวงกิเลตยาโกนามถองดอตรุโกมีชันอาภิญตันไปดอมุดอคาเตนโกซินเยสีบูดอตรุไนซินเยจิงโกละกองซินเยขันยาบูดอเตนโนไนงารู้เนอตูฉันตาจิงโกละกองพระยาทะคิงสับไปอยู่เตยาทะภิญซีนอมุเลมิ ဆိုတက်တာလုံးနဲ့အတင်းသားတွေကိုပြောလဲဆိုမင်းတို့ကိုစင်းရဲစီဘူးတဲ့သူတွေကိုတနေ့ကျဖယားကဘာလို့မာလဲလဲတရားသဖြင့်စီမယ်စင်းရဲစီမယ်တနေ့ကျဒါပေမဲ့အဲ့ဒီနေ့ကပြန်ကြွလာတဲ့နောက်ပိုင်းမှာဖြစ်မယ်လို့ပြောတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကတော့လေကျွန်တော်တို့ကိုညှင်းဆဲတဲ့သူခုချက်ချင်းပါပဲလဲတခါလည်းဘုံကလည်းလဲတေးအဲ့လိုဖြစ်စီချင်တာလေ ဒါပေမဲ့ဖယားကသူတမ်းမှတ်ထားတယ်သူတရားစီမဲ့နေကိုတမ်းမှတ်ထားတယ်ဒါအောင်နားလဲပို့လို့အပ်တယ်အဲ့ဒါမှလူနဲ့အပေါင်းပါများကိုဖြစ်စီမဲ့နေဖြစ်တယ်သူတို့ကဖတ်အောင်နှစ်သက်ခိုင်းနှစ်အငယ်ခွန်ရှိပယ်ရှင်ခြင်းတို့ရောက်တော့အခါသူအတ္တမလူသည်ထင်ရှားလိမ့်မည်သူအတ္တမလူကိုသခင်ယေရှုသည်နှုတ်ထွက်ဝိညာဉ်တော်အဖြစ်ဖြစ်စီ၍ကြွလာတော်မူခြင်း၏ရောင်ချီအဖြစ်ပယ်ရှားတော်မူလိမ့်
jiduri sula sujizu kaya brama wajama niyepire mayung jiduri dancing kaya me niyepire crypto apin sine niyepire gong in a man in a druga jala me niyepire adama lune a bong bari go sabi chesime niyepire bari Tarapia near Surago Ballet. Tarapia near Sura, Tarapia, Taro Mudo, near today. Turgo Payan, he shan't knit, the say, said the Kunaro Legion Pabibi. Tarapia, the Mijigo, Chowla and Donga, Taro Mudoka, Topiago, Chow Jin, a shame. Bonogo, Anu Boro, a shame, Chow, Chow Tedu, Winlo, Mimo Night, Bonu in Nilo, Togala Night, Lurui, Modo, Mianago, Neyami. Lurui Managole, Shochayami, Taurapia, the Barreda, Chimio Jindu, Yodolo, Mulemi. Get Jan out Barre to the Shimano, Jerujan out the Chella, a Truguan Layao. Bialija Kanji, Chow, Dijambai Bero Pisom Lesura. Dijambai Pisom, Machinga, Lago Payaga, Chinchatare, Elago, Jerum Bialija, a Kanji Chow. Senegan, General Pine, do you have up today? The Jambaya Pizon, Chinga, Biarijan, Kain Chow, Ange, Senegan, Brahma, Sekun, Tipibale, Druga Payana Salama de Sego, Puendoka, Chilin, Chiswadom, Yellow Chimchi, Nidi, Mupi, Yeto, Wujanga, May,
La along the Atuiga Dupsi, Timo the Pumping, who Pinswado Lee Tiling, a Chamatando, a teacher the Gedu, Gawin Cherudi, Mibodu, Chacha E. Gaungi, Mugang in the Sazam Lee the Gedu, Lindwai, Taumia, Chumia, Boundu, Mimiru Nia, Ayama, Juichai, Logi Bim, Muma, Situji, the T, the Jue, Kuachido, Duma Sai, Chumia, Lulumia, Boundu, Mirin Nilagao. Down Boma, she down Mia Nilagao, Bone Shang Len Ni Yue, Two Down Mia, Chang Mia Lugo call Lep, Naro Bodu Jajava, Balim Boma Taino Mudo to Imian Nani, Do the Nay and Yedogo Gue Gaiwe, Naro Go Pong Java, A Miedo Ten Shadow Niji of Babriga, Abe Dudi Kaya Nai Minu Piosu Chai. Ero. Did he shy a kind of thing to say, set the garbage chain my bison less raw? Bearijan kind chow on a sunny second a time, bison any giant, did jump by God, no other time, Pim up today. I'm your daughter in Shara Nate, no? We and Annie, I'm your daughter, then eh? The jump by Gojano drew a pile. Tower up yay, near the needle jow, Muji, Miran Jalo, and another goshen seeing no mudo, be an egg do lally me. Topigo, Piasi, a pitchido, pido, bidarogo, totem, patient, Tarabia, gentle, donny, at the Pientando, Doda, and yet toilet, lalami. Ero, ara, Kuna Jero Patore, Ayariga, Tarabia, ye, no, knee and ness, I net, a mieto, knee a pire. Namato, Taba, mutami, at a change at donny pire, no. The jump by legend of Payan, Jana Papu di Shang Wavia, Kuba Dauma Papula Wutimar, no? Zijira Donze, and a donnelly. Tony Nibi, Tarabia, Ni, Moon Donni, Daba Muda Po, Chincha Tho Chain, Nibi, Dabi the Ego Dupi do Yau the Pin, the Yeru the Lay, the Jadoka, Edeo Bipi the Pupan Lame, Alone Yingo Pe Shay, Mula Miko Pupia Jalame. So that the bar mutari go change at any. Ero Adama Yonchi to Pala, so the Tongu Mayonchi to Pala Pala Mapao, the Yonchi to Renam Sign Tarapia Niaga, no? Around Nale Buluate. Namely, another Goshim Chessi Chin Yau Doni, Yola Dit Singer, Druga Paya. Tony Jow, Arming La Shi, Tarapia Ni and Nibi, and another Goshim Chessi Chin Bigado, Yaula Lame. Mimi Tadopin Chola and Nick, Chongme Puen Nipsid, Payam. Tarabia de Le, Mimi Tado Shima, a tango, Lueno Mumi, Tado the Alone Chima, Zagaro, a dying sea in Lodu de Tagoji Romu, Tarabia in near the Gi, Alone Chongme Puedo, near Pi, Abedu Kaya, nine the Nigay, Bedu Kaya name Payaya, near a meadow tin shadow is a Bedu Kaya name. But do ma, Makaya Nibu, Dalin, my tabu, I don't know. Aming Lani, a lame sheep, how my donny pide, no? Amunga, says she can say. Tarabia near go down that door through the Aming La, she jai. They know the Abbe Jew, she jale mini. Tarabia near the, they know night, Lindy Moho, a mite pilemi. Ludi, chinti, she ama, pee, won't go to the gate to lagong. Ainedo, when you tayang missing, we guide the gate look on Pilemi, Tarabia near the Malime, Milemi, Tolinchi, a shim machine, a mite that that Pilemi. Get Tapayan. Tarabia niji, nibi, nibi, a lame yan lai, Tarabia in nidrindi, nanai kai, Tony night, the yedi, or Hilemi, Tony night, a metratoni. Say a buban jingo kaya doni, though then pay shim chassi ani, a link where you maung my doni, more on you to tat do, maung my ponuan doni, pide, okay. Though then pay shin any, swing we makenai, mapina in bull, druga paya, through the tara piago, pim ma do chang, drugo nga, yin said the pin, yes, seven yin do, to get do, doa chale me. Through a twigo, me mong ghetto, don't you a tagulem, masing ghetto, machale me? Tarabia, me a treadomudo, ne night,
သူတို့ရွှေငွေသည်သူတို့ကိုမကယ်တင်နိုင်ရာဒေါသအမျက်တော်မိသည်တပြည်လုံးကိုလောင်လိမ့်မည်ပြည်သူပြည်သားအပေါင်းတို့ကိုအလင်းအမြန်စီရင်၍အကုန်အစင်တုတ်တင်ပယ်ရှင်းတော်မူလိမ့်မည်ကဲအဲ့တော့ထာဝရဘုရားရဲ့နေ့ရက်ကိုကျွန်တော်သဘောပေါက်ပြီဖယားကိုယ်တိုင်ထတဲ့နေ့ရက်ကာလဖြစ်တယ်ဘေးအနေနဲ့ပြည်တဲ့နေ့ရက်အမျက်တော်ထွက်တဲ့နေ့ဖြစ်တယ်တပါးမျိုးသားတွေကိုချင်းချက်တဲ့နေ့ဖြစ်တယ်ဖယားရှင်ကိုယ်တိုင်ဖြတ်စည်းတဲ့နေ့ဖြစ်တယ်ဖယားကိုယ်တိုင်သူ့ရဲ့တတ်တော်လို့ခေါ်တဲ့ကောင်းဝင်တမန်တတ်တော်နဲ့ကြွလာတဲ့ကြောင်းမဲ့ဖွယ်နေ့ရက်ဖြစ်တယ်အမင်္ဂလာနေ့ရက်ဖြစ်တယ်အလင်းလုံးဝမရှိတဲ့နေ့ရက်မှောင်မိုက်တဲ့နေ့ရက်ဖြစ်တယ်သုတ်တင်ပယ်ရှင်တဲ့နေ့ဖြစ်တယ်ရွှေငွေကလည်းမကယ်နိုင်ဘူးဘယ်သူမှအဲ့ဒီဘေးအန္တရာယ်ကနေမလွတ်နိုင်ဘူးတဲ့အဲ့တော့ဒီထာဝရဘုရားရဲ့နေ့ရက်ကဘယ်အချိန်မှာဖြစ်မလဲဆိုတာလဲကျွန်တော်သိဖို့တော့လိုတယ်နော်ကဲနံပါတ်1အခုကျွန်တော်ထာဝရဘုရားအမျက်တော်ကိုပြန်ပြီးတော့မှနော်လေ့လာရအောင်ဘုရားသခင်အမျက်တော်ဆိုတော့ဘာလဲပေါ့နော်ပြည်တော်ကိုတုတ်တင်ပယ်ရှင်းမယ်အဲ့ဒါတွေကခုနဖတ်သွားတဲ့ကျမ်းပိုက်တွေထဲမှာလည်းအနည်းနဲ့များတော့ဆက်ဆက်တယ်နော်အတူချုံးနဲ့ပဲကျွန်တော်တွားရအောင်နော်တော်တော်များတယ်အဲ့တော့ဘုရားသခင်အမျက်တော်ဆိုတာပြည်တော်ကိုတုတ်တင်ပယ်ရှင်းတယ်မြေကြီးသားတွေကိုပစ်ပေးတယ်ရွှေငွေကလည်းမကယ်နိုင်ဘူးဘယ်သူမှမခံရနိုင်ဘူးစပစ်တီးခဲ့သူနင်းနေတယ်တဲ့အပြစ်နဲ့လည်းဒံပေးတယ်နောက်ဆုံးအမျက်တော်ဖလားဖြစ်တယ်ကဘာအဆက်ဆက်တက်တာမရဘူးတဲ့နော်ဒါတွေကဘုရားသခင်အမျက်တော်အဲ့တော့ဘုရားသခင်အမျက်တော်နဲ့ထာဝရဘုရားရဲ့နေရက်ကဒါရက်ဆက်ဆက်မှုရှိတယ်ကဲပြောကြည့်အောင်ထာဝရဘုရားရဲ့နေရက်ဆိုပါလေအမျက်တော်ထွက်တဲ့နေ့အမျက်တော်ထွက်တဲ့နေ့ကဲစာနာရဲ့အမျက်တော်သားရောယေရှုခရစ်နဲ့သက်ဆိုင်သူများကိုအညှိုးထားမယ်စာနာရဲ့အမျက်တော်သားကနော်ခရစ်တော်နဲ့သက်ဆိုင်တဲ့သူတွေပဲသူအညှိုးထားတယ်ကဲဖတ်ရအောင်ငကားသည်မိမကိုအညှိုးထား၏ဖျားသခင်ပြည့်ညတ်တော်တို့ကိုကျင့်၍ယေရှု၏သက်သေခံတော်မူချက်ကိုဆွဲလန်းသောသူတည်းဟုသောထိုမိမ၌ကျွင်းသောအမျိုးအနွယ်ကိုစစ်တိုက်ခြင်းကတွားရ၏အဲ့တော့ဒီမှာမိမဆိုပါလဲဆိုတာကျွန်တော်နောက်ပိုင်းအချိန်ရကျွန်တော်ဖြစ်နိုင်ချေလေးတွေကျွန်တော်ဆွေးနွေးမယ်ငကားဆိုတာတော့စာလံဖြစ်တယ်ဆိုတာကိုတမန်ကျမ်းစာကိုယ်တိုင်ရှင်းလင်းပေးထားတယ်စာလံကမိမကိုအညှိုးထားတယ်ဖခင်ရဲ့ပြည့်ညက်ကိုစောင့်ပြီးတော့မှမိမဆိုဒီတဲ့အမျိုးသမီးတွေကိုပြောတာမဟုတ်နော်ပုံဆောင်ထားတဲ့မိမတအူးရှိတယ်အဲ့ဒီမိမကတစုံတအူးတစုံတစ်ခုနော်တစ်ခုခုကိုကိုစားပြုတ်ပုံဆောင်ထားတာဖြစ်တယ်။ဖခင်ရဲ့ပြည့်ညတ်တော်တွေကိုကျင့်ပြီးတော့မှယေရှုရဲ့တသက်ခံချက်ကိုဆွဲလန်းတဲ့သူဖြစ်တဲ့မိမရဲ့အမျိုးအနွယ်ကိုစစ်တိုက်ဖို့သွားတယ်တဲ့ဆာလာကနော်။အဲ့တော့ဆာလာရဲ့အမျက်တော်သားကခရစ်တော်နဲ့သက်ဆိုင်တဲ့သူကိုအညှိုးထားတယ်။ဘယ်တော့မှဆာလာကမလုပ်တည်းလေ။ตาရဲကိုအာနာတကူပေးတယ်တဲ့။ကဲကျွန်တော်ဖတ်ရအောင်။ထိုသောငါမြင်သောသားရဲ့သည်ချက်သည်နှင့်တူ၏သူ၏ချီသည်ဝန်ချီကဲ့သို့ဖြစ်၏သူ၏နှုတ်သည်လည်းချင်သည်နှုတ်ကဲ့သို့ဖြစ်၏၎င်းသည်မိမိတကိုးနှင့်မိမိပလင်ကို၎င်းကြီးစွာသောအာနာစက်ကို၎င်းသားရဲ့၌အပ်ပေ၏ဆိုတော့အဲ့ဒီ၎င်းဆိုတဲ့ဆာလံကယုံကြည်သူတွေကိုမပေးဘူးယုံကြည်သူတွေကသူကယုံကြည်သူတွေကိုသူကနှင်းဆဲမှာဖြစ်တယ်ဒါပေမဲ့ဘသူ့ကိုအာနာပေးမှာလဲဆိုတော့သားရဲ့သူရဲ့တပည့်ကိုပဲသူကအာနာစက်ပေးမှာဖြစ်တယ်ပြီးတော့သူကဘာလုပ်လဲဆိုဖယားသခင်ရံပက်ပြုတ်စေတယ်ဖယားပုံကန်စေတယ်ဖယားထိုသူသည်ဖယားသခင်ဟူ၍၎င်းဖယားဟူ၍၎င်းခေါ်ဝေါ်သမျှသောသူတို့ကိုရံပက်ပြုတ်၍ကိုချီးမြှောက်သောအားဖြင့်ဖယားသခင်၏ဗိမာန်တော်၌ဖယားသခင်ကဲ့သို့ထံ၍ဖယားသခင်ဖြစ်အောင်ဆောင်လက်ကိုပြသောသူဖြစ်သည်အဲ့ဒါခုနပြောတဲ့သားရဲ့အန်တီခရစ်လို့လဲခေါ်တယ်နော်နံပါတ်၄တန်ရှင်းသူတွေကိုစစ်တိုက်တယ်နော်ကျွန်တော်ဖတ်အောင်ဗျာ23ငယ်6တန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရ၏အသီးသီးဘာသာစကားကိုပြောသောလူအမျိုးနွယ်ခတ်သိန်းတို့ကိုအုပ်ဆိုးရသောအခွင့်ကိုလည်းရ၏အဲ့တော့အဲ့ဒါတာရဲကိုပြောတာဖြစ်တယ်နော်တာရဲရဲ့ရုပ်တုကိုပြို့လို့ပရမကိုးကွယ်စေတယ်ဖတ်ရအောင်သားရဲ့ရုပ်တုသည်စကားပြောနိုင်မည်အကြောင်းနှင့်မိမိကိုမကိုးကွယ်သောသူရှိသမျှတို့ကိုတတ်ချင်းကပြုနိုင်မည်အကြောင်းရုပ်တု၌အသက်ကိုသွင်းပေးရသောအခွင့်ကိုလည်းရ၏ဖယောင်
မွေရတတ်တော်သူဆင်းရဲတော်သူကြုံခံရတော်သူလွတ်တော်သူအချင်းငယ်ရှိသမျှတို့သည်လက်ရလက်၌ဖြစ်စေနှစ်ဖူး၌ဖြစ်စေတစ်စိတ်လက်မှတ်ကိုခံစေခြင်းငါ၎င်းထိုတစ်စိတ်လက်မှတ်တည်ဟူသောတားရဲ့ဤနာမဖြစ်စေနာမဤအရှိအတွက်ဖြစ်စေတခုခုကိုမခံတော်သူတယောက်မြမယောင်းမဝယ်စေခြင်းငါ၎င်းစီရင်၏သူရဲ့ဖွဲ့များဖရာသခင်အမျက်တော်ခံရကြမှာဖြစ်တယ်ဖရာ ထိုမှာတပါတရားကောင်းဝင်တမန်ကအကျဉ်သူသည်တားရဲနှင့်သူ၏ရုပ်တုကိုကိုးကွယ်၍သူ၏တစိတ်လက်မှတ်ကိုနှစ်ဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဖရာသခင်ဒေါသဖလား၌လောင်သောအမျက်တော်စပြည့်၏စစ်ကိုတောက်ရလိမ့်မည်တန်ရှင်သောကောင်းဝင်တမန်တို့ရှိသိုးတငယ်ရှိတွင်ကန့်နှင့်ရောသောမီးထဲမှပြင်းစွာသောညှင်းဆဲခြင်းကိုခံရလိမ့်မည် ယေရှုရဲ့တန်ရှင်သူတွေကတီးခံရမယ်တဲ့စာလိုက်တော်တာကိုကဲဖတ်ရအောင်ဖရာသခင်ပြင်းရတော်တို့ကို၎င်းယေရှုရုံကြည်ခြင်းကို၎င်းစောင့်ရှောက်တော်တန်ရှင်သူတွေသည်ဤအရာ၌တီးခံစေအကြောင်းရှိ၏အဲ့တော့စာလိုက်ရဲ့အမျက်တော်တာကယေရှုခရစ်နဲ့သက်ဆိုင်တဲ့သူတွေကိုပဲသူအညှို့ထားတယ်တားရဲကိုအာဏာတကူပေးမယ်ဖရာကိုယံပဲပြုစေတယ်ဖရာကိုယံပဲပြုစေတာနော်အရန်ကြီးကြီးတယ် ဖရာကိုယံပဲပြုစီတာနော်အရန်ကြီးကြီးတယ်တားရဲ့ရုပ်တုကိုလှုပ်ပြမကူးကွယ်စေပြဆိုလိုတာကဖရာကိုမကူးကွယ်အောင်လူတွေကိုနော်ဖရာကိုကြောခိုင်းအောင်လူတွေကိုလှုပ်တယ်သူ့ရဲ့အဖွဲတွေကဖရာရဲ့အမျက်တော်ကိုခံရမှာဖြစ်တယ်ဆိုတော့ဒါတွေကိုကျွန်တော်ကောင်းကောင်းနားလည်ဖို့အိမတားမှာအရေးကြီးတယ်တားရဲ့နေ့ရက်ကာလနော်အဲ့ဒီဘယ်ကာလလောက်မှာဘယ်လိုမျိုးဖြစ်မလဲ နော်ဘယ်လိုဖြစ်လာမလဲဆိုတော့တစ်ချက်လောက်ကျမ်းသာပြကြည့်အောင်စာလိုက်အပေါင်းအစီအပါနိုင်ငံကြီးကောင်းဆောင်ဖြစ်တဲ့တားရဲဆိုတာကဲဖတ်ရအောင်ထိုအဓမ္မလူကြီးလာခြင်းအကြောင်းမူကားစာလံပြုတ်ပြင်သောအခြင်းမူတာနဲ့ဆက်ဆိုင်သောထူးဆန်းသောတကူနမိတ်လက္ခဏာအံ့ဘွယ်သောအမှုအမျိုးမျိုးနှင့်၎င်းပျက်စီးခြင်းတို့ရောက်သောသူတို့တွင်မတရားသောလှည့်ဖြားခြင်းအမျိုးမျိုးနှင့်၎င်းလာလိမ့်မည်အကြောင်းမူကားထ
Chodo ngami no taye di chate ne tui, tui chi di, won chi gai do psi, tui no di le chen di no gai do psi, naga di mimi di go ni mimi piling o lagao, chi swa do ala se go lagao, taye nai api yi. Ero, parma ma saranga piu pine ere taye, biro saranga tu go, te go pire. Piane, sign the miago to a yambe pure, get paya. To do di, piadi hu yi lagao, Payahu Yilagong, Kowo, Tamiado Drogo, Jambebu Yui, Gugu, Chimiao Do Option, Payadkin Bayman Onai, Payadkin Gedu Tan Yui, Payadkin Piyang Sound Le, Gugu Piado do Pige. Did ever Benel Mamim Lem Dubia, Taurabia Joro Mure near Gala, Taurabia Tare, Taurabia near Galama, Bedu Chimiao Jinkaya Marele, Taurabia Tabare da Barele. Chimio Chinkayama, Beijing Male, Tarapia near Galama. Tarapia near Galago, a mieto galalu corali. Ero Alipaya, a mieto gala, Tarapia near Gala, Duname, Vecino Cayamle. Tarapia, Namabe, Chimio Cayame. Dame di Taye Galama, Bedunama, Chimio Cayale. Go, go, go. Chimio do Arpinsula, Eric Gugu is a Bedule. Taye, now song about Anashi. Taye anti-cre. Ero, Kuna Jerupade, Nite, Salanama Anarguya, Shiro Luri Alun Tuna, Google, Light Jam is a Nite Kaine, and a Senesatoma. Getting Jim Mayara Crean, even Tuna Live Roma Tugu. Yes, Roma, Tugu Taukan Jam. Ero, Taye near Kalama, Bedu, Niayale, Bedu Chimel Kaya. Chimio Kayale, Taye Chimio Kayale, Taye ne bedu tu the le, Tuma tu beso, Tayego, Taloga, Longa, Yonchi duga, Luebi, Paya Talimia, a sit upon nigga, Luebi, a two a young Crean, if I'm a chair. No, Simane Yonchi duga, Luebi, a two a young Crean, ma sayu, Mijida. At this size, I'm a same when a mijidale, Alunga, Bedugu Chimale.
ตายะကိုချီးမြောက်တယ်တဲ့ဘယ်လိုကြံခံ23အငယ်5 6ခုရှစ်အဲ့မှာဖတ်တာယဲကိုချီးမြောက်ကြတာတာယဲနဲ့ဘယ်သူတူတနေတာယဲကိုဘယ်သူအစ်ပြန်ယူနိုင်တနေဆိုတော့မှာတာယဲကိုချီးမြောက်ကြတာနေရာပေးကြတာဒါမဲ့ကျမ်းစာမှာရှင်းရှင်းလေးပြောထားတယ်ထာဝရဘုရားရဲ့နေရမှာဘုရားသခင်အမျက်ထွက်တဲ့ကာလမှာဆိုရင်ဘယ်သူရဲ့နာမမှာချီးမြောက်လို့မရတော့ဘူးတဲ့ ကျမ်းစာကဖယားအမျက်ထွက်တဲ့ကာလဖယားရဲ့နေရကာလမှာဖယားပဲချီးမြောက်ခံရမှာကျန်တဲ့သူတွေအားလုံးဟာရှင်းရှင်းကွယ်ပြောင်းမယ်လို့ပြောတယ်အားလုံးကမာနာကြီးတဲ့သူတွေအားမာနာကစားနှိမ်ချခြင်းခံရမယ်လို့ပြောတယ်ဒါပေမဲ့တားရဲလက်ထက်မှာဘယ်သူမာနာကြီးနေလဲတားရဲကမာနာကြီးဖယားကိုယ်တော်ရံပဲပြုတ်လူတကာကိုသူ့ရဲ့အောက်မှာနေလူတကာကလည်းသူ့ကိုချီးမြောက်သဘောပေါက်လား အဲ့ဒါကြောင့်ဒီတားရဲကာလသည်ဖယားရဲ့အမျက်တော်ကာလမဟုတ်ဘူးတားရဲကာလကိုအမျက်တော်ကာလဆိုပြီးတော့တွင်တင်နေတဲ့တွင်တင်မှုတွေရှိတယ်เนาะကျွန်တော်ကိုမလူချင်နိုင်ကိုမကြုံချင်နိုင်เนาะအဲ့လိုမျိုးရှောက်ရှောက်တင်လို့မရအောင်နံပါတ်၄သူ့ရဲ့ကာလဟာ၃နှစ်ခွဲတိတိပဲဖြစ်တယ်ကျမ်းစာက တတရင်တွင်လူများတို့နှင့်ပရိယံဖွဲ့ခြင်းရှိ၍ထိုတရင်တဝက်တွင်ရစ်ပူဇော်ခြင်းနှင့်ဆက်ကတ်ခြင်းကိုပပျောက်စေလိမ့်မည်။ယုံရှားပွဲသောအရာ၏အထွတ်ပေါ်သို့ဖြတ်စီသောသူသည်ရောက်၍စီရင်ဆုံးဖြတ်သောတုတ်တင်ပယ်ရှင်ခြင်းသည်ပျက်စီးအပ်သောသူတို့ကိုမလွှမ်းမိုးမီတိုင်အောင်ထိုသို့ဖြစ်လိမ့်မည်ဟုကြားပြော၏။အသက်မရတဲ့သူတိုင်းသူ့ကိုယ်ွယ်မယ်လို့ဖတ်ကြည့်အောင် ကိုမြတ်တော်သူတငယ်ဤအသက်စာဆောင်၌ကဘာဦးကပင်စည်ရင်းဝင်တော်မြည်ကြီးသားပေါင်းတို့သည်တားရဲကိုကိုးကွယ်ကြ၏အဲ့တော့ကျွန်တော်တို့တမျိုးပြောလို့ရတယ်ဗောအသက်စာဆောင်မှာစည်ရင်းဝင်တဲ့သူတွေကတော့မကိုးကွယ်ဘူးစည်ရင်းဝင်တဲ့သူတွေကတော့တားရဲကိုဘာလို့မလဲကိုးကွယ်ကြမယ်အသက်မရတဲ့ခရိယန်တွေဖြစ်နေတားရဲကိုကိုးကွယ်ကြမယ်တားရဲကိုးကွယ်ရင်ဘာဖြစ်မလဲအဲ့ဒီလို ဘိုင်ဘိုင်ပဲယေရှုကိုယုံနေပြောလဲမရတော့ဒါတွေကျွန်တော်သတိပြုဖို့စင်ချင်ဖို့เนาะကြွတင်ကျွန်တော်တွေ့ချက်ထားဖို့လိုအပ်တယ်တန်ရှင်းသူတွေကိုဘယ်သူစစ်တိုက်မယ်ကဲဖတ်ရအောင်ဗျာဒိစသောအငယ်ခွန်တန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရ၏သူကဘယ်သူစစ်တိုက်လဲတန်ရှင်းသူကဲထာဝရဘုရားရဲ့အမျက်တော်ဘယ်သူတွေပေါ်တက်ရောက်လဲ ကျွန်တော်ထာဝရဘုရားရဲ့အမျက်တော်ကြောင့်ကျွန်တော်လေ့လာခဲ့နော်ဘယ်သူတွေပေါ်တက်ရောက်လဲအရမလူတွေမဟုတ်လားမြေကြီးကိုဖျက်ဆီးတဲ့သူအရမလူတွေပေါ်တက်ရောက်တယ်ကဲတားရဲ့ဘယ်သူတွေစစ်တိုက်လဲတန်ရှင်းသူဖျားရဲ့အမျက်တော်ကအရမလူဖျားရဲ့အမျက်တော်ဘယ်သူတွေပေါ်တက်ရောက်လဲအရမလူတားရဲ့ရဲ့စာလာရဲ့အမျက်တော်သားဘယ်သူတွေပေါ်တက်ရောက်လဲတန်ရှင်းသူအဲ့တော့တားဖျားတားရဲ့ ကာလာစာလာအလုံးလုံးတဲ့တားရဲ့အလုံးလုံးတဲ့ဟာဖရာရဲ့အမျက်တော်လို့ပြောလို့ရလားအယံကိုလွဲတာပြောင်းပြန်ကိုလွဲတာစာလံကိုအဖေခေါ်သူလို့ဖြစ်သွားမယ်လားဘာဖြစ်လို့လဲရှင်းရှင်းလေးခုနအဲ့ဒါကြောင့်ကျွန်တော်ထာဝရဘုရားရဲ့နေရဲ့ကာလနဲ့ဖရာသခင်အမျက်တော်အကြောင်းကိုကျွန်တော်အရင်ထိုးပေးထားတာနော်ကဲဆက်ဖတ်ရအောင်တိုင်လာ 25အမြင့်ဆုံးသောဖရာဤတန်ရှင်သူတို့ကိုနှင်းဆဲနှိပ်ဆက်လိမ့်မည်ကာလအချိန်နှင့်ပြည့်ညတ်တရားတို့ကိုပြောင်းလဲစေခြင်းကကြံစေလိမ့်မည်တကာလနှစ်ကာလကာလတဝက်ပလုံးသူသည်အခွင့်ရလိမ့်မည်ဒါတားရဲကိုကြူတင်ပြတော့မတိုင်လာလက်ထက်ကလာစာပရောဖက်ပြုထားတာအဲ့တော့ဗျာလေးကျမ်းအခန်း23မှာလာပြည့်စုံမဲ့တားရဲအဲ့တော့သူကဘာလို့လဲတန်ရှင်သူလို့ခေါ်တဲ့ဖရာသခင်နဲ့ဆိုင်တဲ့သူတွေပဲသူကစစ်တိုက်တ
la mi ai neo cha ma phi de pha ya kala chin ne pinya ta ya lo ko pyaung le si chin ga chan si le mi ta kala na kala kala ta wet pa long tu di a khwin ya le mi thu nau ma ta ya sin chin phi le mi thu a kha tu i ta go wa na ko nau ywe shin shin phet si cha le mi ta kala ta ne na kala na ne kala ta wet 6 la 3 ne khwe ti ti tu a khwin ya me lo pyaw de Alors, bien, je suis à Kanyi, 7 ans, mais là,
nala. Tunggu ni kau nak lisan nala dula, dure. Tunggu ni kau sah lisan nala, no? Atau tunggu ni kau panlong tua kau ya mele. Ini tunggu ni kau pima tugu teyasin mele. Ela pima teyasin jia salah. Kau ni kala hat teyasin jimo bu. Teyasin jizo. Ini tunggu ni kau pima salah pire. Biro ini kah mana tu ya tuku anak aku nobi sinsin piasi me. Belum piasi jamale, payang. Tanya ku pahmi cai, tanya jadi lemah ku kayu, tuh yaitu ku kugai do dulu ku lepia yu, tanya si nai nama mian ku piata do, mesa proper ku le pahmi cai, atasin le si do tu tu nau ku kan le lawan do mian ini do capi cai, dah la biarlah le, tuh ku tuh ya anak ku nauyung di makau tu belum lama le, sinsin piasi me lu biarlah le. Elang biar lecang kan sekuang yang saya lima, biar Brahma pobiat tar. Tugu balung wale, tugu pan Brahma balung wale, asin lala ne ngayere bicham. Ero taya niya kalane dah tarapya niya ne, no tuca le widi tar le jauh jia. Tarapya niya sudi mah wale. Jadi berpisah jia. Tarapya niya dosu, tarapya niya sudi mah. Ha? Lalu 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 lalu. Nama na. Ten net tong tu tu belajar. Piat ke? Piat ke? Mian dor ten shado ni, na? Alu dor bibi song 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 tu lupa. Okay. Kadibet cara piat ni ya ti? Taya ya ni kalan eh, mata sambu, na? Okay. Tua bola, kena ni jangan cium mimi, na? Tharapya amya dhoti, salai amya dhotane bhama matasai. Okay, jano mime. Tharapya ye amya dhoti abhuduri pote yao le. Adama lu, biro, taye ne apang apare, no? Adama lu re, taye ne apang apare, taye tasek lemak khane du, taye naulai re dure, alo. Kera suin, Salah ya, amir doa tak, betul ibu tayar. Tanshin duri apa ma, no? Ada dua lah, alu alu pun dua lah, matu bu, alu alu pun matu bu. Yang jalan mema matu dulu, yang jalan mema dulu lalu piye? Ajuve. Ada taya ya niya kala, salah ya amir doa tak, ada kala paya ya amir doa pilih beranji kala pilih surihaga, ada jinti cara, alu berpiye jenah? No, di ha, ujono kue kue piap piap nale bu, imatama jiji de. Payat ke amir doha, salanya amir doa nale masain bu. Tarap jaya niye ha, taya niye kala nale masain bu. Surali ku ujono aje uzong nale bu luade. Baca umatu bulu ujono nale ya nale. Baca payat ke amir doa nale salanya amir doa ta baca umatu ya nale. Bah madura le, ha? Lu sange madubu, lu sange madubu, no? Tu acute yang mau acusal le, madubu. Elok madura itu dure lu, pion lu gua mayau, cai cai macai madubu we. Jono aje no dure tinge lah, tu ke pion lah. Eri tanya ni ya kalau so, ala payahnya amnya doa kala, biranji kala, jenuh elu tempero, elu betina. Jangan titi caja pianli lah, leka biranji kala so. Sekalung nang masih buh, hubu mabione. Sekalung li nang masih no. Eda lu biranji kala, kono ne lu piola. Ijan sama elu piola, mabio, mabio mana pioin luri kubat tempera le. Eri kono ne di payahnya amnya doa ipir no lu tempera dali. Faham la? Aro, tamat ya aku malih la, ke mal luri ku ajin balu la, so ayong suai la itu ajin. Aro, ajin ayong suai la. Aro, jangan aku tenen wen wen li la dek kajar lo. Eri kono ni kala taye alu alu ni la ka. Tu ku payah keng kai nama mau be. Tu ku betul kai ni le. Tu betul kai le. Sarang kai na. Tu ku payah keng apa la? Tau kan la? Tahu kan bu? Enau jono nale bu luade.
저 나오서원 이내 리짱파이고 드루과 파슈 센시앙 띠꼬카인띠 앙에시 투장 데노디 나로드킨 예슈 크레이 보 토너무진고 묘린유 니신 수로 드송드쿠미야 마쇼베 송린레 시자이 데노디 나로드킨 예슈 크레이 니에나이 아핏틴시야 아퀘네 킨로미야 아창 데노고 송타이앙 칸칸 미엔미엔 시라모레미 ကျွန်တော်ရအဆုံးစွန်သောမျှော်လင့်ခြင်းကကျွန်တော်ခရစ်တော်ရဲ့ပေါ်ထွန်းခြင်းကိုမျှော်လင့်ခြင်းဖြစ်တယ်အဲ့လိုမျှော်လင့်ပြီးကျွန်တော်အသက်ရှင်နေတာဖြစ်တယ်လောကမှာအဲ့တော့အဲ့လိုမျှော်လင့်တဲ့အချိန်မှာကျွန်တော်စုတော်တစုံတစ်ခုမြတ်နော်ကစ်လို့ခေါ်တယ်ကျွန်တော်ကိုဘုရားပေးထားတဲ့စုကျေးဇူးတွေအဲ့ဓာတွေမလျော့ပဲစုံလင်စွာနဲ့ခရစ်တော်ပေါ်ထွန်းတဲ့အချိန်ရှိဖို့ဘုရားလိုတော်ရှ
ကိုတတ်နိုင်တဲ့အရာတွေပြုစုဖို့ဘုရားလိုတော့ရှိတယ်ကိုတတ်နိုင်တဲ့ဘုရားပေးထားတဲ့စုစည်းစုတွေနဲ့ဘုရားသခင်ရဲ့အမှုတော်မှာအစီခံခြင်းပါဝင်ခြင်းနဲ့ခရစ်တော်ကြွလာခြင်းကိုကျွန်တော်ကစောင့်မြင်ရမှာဖြစ်တယ်ဘာဖြစ်လို့လဲခရစ်တော်ရဲ့နေရာကာလကိုလာမှာဖြစ်တယ် အဲ့လိုကျွန်တော်ဆက်ကပ်ဘုရားဖခင်အာယူပြီးသွားမယ်ဆိုရင်ကျွန်တော်ကိုအဆုံးတိုင်အောင်ခိုင်ခံ့မြဲမြံအောင်ဖခင်ရှင်ကိုယ်တိုင်ကကျွန်တော်ကိုစောင့်မမယ်လို့ဖော်ပြထားတယ်ဖိလိပ္ပိအခန်းကြီးနှစ်အငယ်၁၆ကိုကျွန်တော်ဖတ်ရအောင်အသက်ရှင်ခြင်းနဲ့ဆိုင်သောနှုတ်ကပတ်တရားတော်ကိုပြသ၍ဆက်ကြောလာ၌နေလကျေနက်ခတ်ကဲ့သို့ထူလူမျိုးအထဲ၌ထွန်းလင်းကြ၏တို့ပြုလင်ငါသည်အကျိုးမရှ
ခရစ်တော်၏နေရ၌ဝါကြွားဝါမြောက်ခြင်းရှိလိမ့်မည်ကျွန်တော်တို့တွေကဖခင်ရဲ့နှုတ်ကပတ်တော်ကိုပြသမဲ့သူဖြစ်ဖခင်ထားထားလာနော်ပြဒနာကျွန်တော်ကဖခင်ရဲ့နှုတ်ကပတ်တော်ငါလူတွေကိုပြသရမယ်ဆိုရဲဝန်တာထက်များသောပဲကျွန်တော်ဘာပြချင်တယ်ငါဘလောက်စမတ်တယ်လဲငါဘလောက်လှတယ်လဲငါဘလောက်တော်တယ်လဲ အဲ့ဒါပဲကျွန်တော်လူတွေပြချင်တယ်မဟုတ်လားယုံကြည်သူတိုင်းမမေ့ရပဲအရာတခေါ်ကျွန်တော်တို့ဒီကျွန်တော်အသက်တာတွေကနေအခြားသောသူတွေနှုတ်ကပတ်တမန်တရားကိုမြင်ရဖို့ဖခင်ကကျွန်တော်ကိုထားထားတယ်အာမင်အဲ့ဒါကိုမမေ့ဘူးလို့အပ်တယ်ကျွန်တော်ဘာလုပ်နေရလဲကျွန်တော်အားလုံးခရစ်တော်ရဲ့နေရမှာကျွန်တော်ဝါကြွားဝမ်းမြောက်နိုင်ဖို့ကျွန်တော်ကိုဖခင်ပေးထားတဲ့စုစည်းစုတွေနဲ့ကျွန်တော်အစီခံနေတာဖြစ
ဒီနေ့မှာတင်ဝါကြွားဝါမြောက်ခြင်းနဲ့ဆိုရင်တင်းအတ္တတာကျွန်တော်အတ္တတာမှာနှုတ်ကပတ်တမန်တရားကိုပြသတော်သူဖြစ်ဖို့တင်းနဲ့ကျွန်တော်ကိုပေးထားတဲ့စုတွေစုကျေးဇူးတွေအဲ့ဓာတွေနဲ့တင်းအစီခံဖို့ရအတွက်ကြည်ပေတော့ကြည်ပေတော့တင်းဘယ်ကဏ္ဍမှာဘယ်လိုအစီခံရမလဲဖရာရဲ့အမှုတော်အတွက်တင်းဘယ်လိုပါဝင်ရမလဲအဲ့ဒါရှာဖွေပါအဲ့ဒါလှုပ်ဆောင်ပါ အရုကအစီခံခြင်းအရုကအမှုဆောင်ခြင်းအရုကပါဝင်ခြင်းအတူတူကပေးကမ်းခြင်းအေးတင်ပါဝင်နေရတာကဘယ်လောက်မင်္ဂလာရှိတယ်အာမင်ကျွန်တော်အမှုတော်မှာကိုယ်နိုင်တဲ့ဘက်ကနေကျွန်တော်ပါဝင်ရမှာဖြစ်တယ်မိုက်ကင်ဘုရားမှာပလင်ရှက်နဲ့တရားဟောမှာအမှုတော်ဆောင်လာမဟုတ်ဘူးမိုက်ကင်ပြီးပလင်ရှိမှာတရားဟောပြီးတလွဲတွေဟောဟောမှာအကြီးကျယ်စစ်စစ်ချင်းခံရမှာနော် เนาะมาแต่งงานแล้วมาตรีไปท่าเลยตะล้วยฤหอเห็นเนาะอังเงินซ้องผิดมั้ยรู้ပြောล่ะดิมั่นหน้าล่ะก็อจีจีฮะล่ะโหย่องอัตเตเตเล็กผิดตัวနိုင်เนี่ยเตียฮ้อเสียหมู่รอซองนี่ก็เออจรุก็พยาก็จรอายาวจินสีโกสุเจซุฤไปท่าอะห่านี่ไอ้สุเจซุฤไม่ย่อเบ้เนี่ยส่งลินซอเนี่ยจรุตัดနိုင်เนี่ยบักก็อสงที่พยาให้หมู่รอมาปาวนลุส่งยินเนี่ย လူတွေအလဲမှာကျွန်တော်ကနေလအကျယ်ကဲသူထွန်းလင်းပြမတက်တည်အဖြစ်အသက်ရှင်ဖို့ဘုရားလိုတော်ရှိတယ်အဲ့ဒီနေ့နဲ့ကျွန်တော်သခင်ဘုရားကိုဆောင်ရအောင်အာမင်နောက်ပတ်အတွက်ဒိုင်လအခန်းကြီး2ကိုဖတ်ထားရအောင်အားလုံးအယောက်တိုင်းနော်ဒိုင်လအခန်းကြီး2အစအဆုံးနော်โอเคနှစ်ခေါက်သုံးခေါက်လေးခေါက်ငါးခေါက်ဖြစ်ဖြစ်ပေါ့နော်အလွတ်ရတဲ့အထိဗျာအလွတ်ရဆိုအဲ့ဒီအကြောင်းအရာကိုအလွတ်တိတဲ့အထိ
Okay, 阿龙飘刚举杯吧，是，没这样，输掉样呢。